Kakudando kona gamano kadabo goramo muni Mediyo bensa Buddha de Thidi metindu dabada Idida anubhawina yaka dewa mahidika Tabebi dukhida hondu mama medha dahayaka Kakudanda amiro yado Muni shindo myaswa phayaji lagaw Kona gamana amiro yado Muni shindo myaswa phayaji lagaw Kadaba amiro yado Muni shindo myaswa phayaji lagaw Gorama amiro yado Muni shindo myaswa phayaji lagaw Mediyo ari mediya amiro yado Muni shindo myaswa phayaji lagaw Idi ido Pensa ngazu gondo de Buddha thu shindo myaswa phayaji do thi Me amyak gong yi yongji zwa bi phaya tabi tho yi Tide ugong yirana myat yenga nai Tabada niyo nyimba bekha masai Achain dain kala balong Tendu sambe shwembyo Darendo niro muja bazi kondari Itida tungazu gondo shindo myaswa phayaji do I Anubhawina dagutizo anubhoro yaw Mahidika jima do dagu shija gondo Tabebi alone zole pyakondo Yaka balu menji do di lagaw Dewa name jiru di lagaw Dukhita guyo seima Jam majin chanda jin shija godi Hondu pshija bazi gondari Mama meiswi mambi pya dabi doi Maida meigong sui gong Khembong gong do di lagaw Tahayaga medha dawen chikin amye Apho dahe phija gong di Hondu phija bazi gong tari Dalida yerano biro kakutando mahamudi Tada gaya nisrandi baba dwadada yosane Sadalida dhadani dada ayu anodharo Karoduno dharanatho ayung dukham balinsano Kakudam myaswa phayadi Adaung lize ayam myendo mui Tho kakudam myaswa phayai Koroma phido yongji do do thi Tasana yuzana ayatain aung pyu pye Komyu thwachwa ro mugong I Tho kakudam myaswa phayai Adado thi Anelidao shiro mui atumashi myado mui Thokakudam myaswa phayadi achonodu a Akhakhadai adashi yin ko signabya chanda yin Khon a chima yin ko pyuro muwa se thari Kona gamana dhambudo Deinda hatha mahidino Dhamma madina Dabida diwa dhangan Dura laye
Mahidalisa Sanadan Daradutain Karodu no Konagum Yaswapayadi Atong Dose Ayam Yeno Mui Tokonagum Yaswapayai Adadodi Nedodon Shiro Mui Nabi Biamabi Nabiama Apongu Lagong Lubi mi Vienai Lu about Lugulagong Tiaro Hudo Amiai Duda Pien Nede Young Yero Musei Togo Nago Miaswap Yadi Achono Dua Akakade Go Say Nebia Chanda Yengo Puro Mubasi Dadi Kadabo Namada Muro Damaraza Babinkaro with the D Haja Mogido with the Ayugo Anubamo the Mandamodi was the Da Anodaro Karoduno Mahadan De Araujensa Zayandara Kadavam Yaswabayadi Tiamin Pidomui Koro Ayong Yano Ayongu Puromui Adaunase Ayam Yanomui Anenadao Ade Shiromui Naishanzia Upama Shiromamu Tudu Mashido Shipayaru Nina Turomu E Adu Mashi Pidomu E Tokadavam Yaswapayadi Achonodu Akakade Momiadon Ye Chandajim Ana Yoga Kenje Yan Abong Omi Jingu Puro Muwase Dadi Atharada Hatubido Koremo Daja Wodano Tabinu Tabati Logo Tabaloka Duka Pado Tambudo Tabadhamana Bajihi Baja Wayudo Wiza Saranadam Bano Dotia Raujan Tadadu no Korama Miaswabiyadi Taki women do eat the Mianu Jingu Do was zero mui Tassash down ayam Yendo mui Kadaino Diarugu Timiano mui Tukadainu Mangu the Pue Pidomui Tukadainu Achanda Jingu Piro Mui Kadaino Diarugu Kororain Timino Mui Bono Chauba Nation Mui Danatila Sadirui Ato Ateido Yaudo Paramishiro Mui Wiza Doma Wiza Shiba Srana Dasangava Ne Bizuno Mui Togora Mamia Swapyadi Jonodu Si Wachandaji Anayoga Kijingu Piro Muwazi Dati Abadida Sadambuddha Anika Dadako Diyo Taba Loka Mavinya Yandaba Dadanukambino Anagadi Sadambuddho Midiyo Diwa Buzido Mahadigo Mahadiwo Mahadandai Karoduno Pariniva Samweno Mubi Kondo Tongloga Dota Shindo Miaswapayarudi Kadi Ayamaga
မြာပြတော်မူကုန်၏ခန္ဓာစသောခသိန်းသောလောကကိုထူသောဉာဏ်ဖြင့်သိမြင်တော်မူကြကုန်လျက်ခသိန်းသောတတ္တဝါတို့ကိုအစဉ်သနာတော်မူကုန်၏မေတ္တရာမြတ်စွာဘုရားရှင်သည်နောက်အခါ၌သစ္စာ၄ပါးကိုကိုယ်တော်တိုင်သိသဖြင့်ပွင့်တော်မူလာလက်တံနတ်မြမာတို့ပူဇော်သက်္ကာရပြုတော်မူအပ်၏ကြီးမြတ်သောတကူအာနုဘောရှိတော်မူ၏သမုဒိနဥပပတ္တိနတ်တို့ထက်မြတ်သောဝိသုဒ္ဓိနတ်လည်းဖြစ်တော်မူ၏ထိုပွင့်တော်မူလာလက်တံသောမေတ္တရာမြတ်စွာဘုရားသည်အကျော်နှုတ်တို့အားမောမြတ်သောငြိမ်သက်ချမ်းသာခြင်းကိုပြုတော်မူပါစေတည်းယခုရဖတ်ပူဇော်အပ်သောဘုရားငါးစုအန္တရာယ်ကင်းဂါထာတော်များကိုရဖတ်ပူဇော်ရတဲ့ဓမ္မဒါနာကုသိုလ်နာယူကြည်ညိုကြရတဲ့ဓမ္မသဝနာကုသိုလ်ဤကောင်းမှုကုသိုလ်အရရက်တွေကိုကိုယ်ဆောင်နှမအစာပြု၍ကျောင်းဆောင်နှမအစာပြု၍အိမ်ဆောင်နှမအစာပြု၍ရုံးဆောင်နှမအစာပြု၍မိမိတို့တော်လျာနေထိုင်ရာအလုပ်လုပ်ရာတာဝန်ထမ်းဆောင်ရာနေရဌာနအသီးသီးလိုက်ပါဆောင်ရှောက်ကူညီကြကုန်သောမြင်အပ်မမြင်အပ်ကြားအပ်မကြားအပ်သောပုဂ္ဂိုလ်တ attva အနန္တမှန်သမျှတို့ကိုအမြတ်မေတ္တာပေးဝေပါမယ်ဘဝဇက်ပဋ္ဌာန်းဇက်ကံဇက်ဉာဏ်ဇက်အကြောင်းကျိုးဇက်တိုက်ဆက်ရှိသောဘဝဟောင်းကဆွေမျိုးများကိုလည်းအမြတ်မေတ္တာပေးဝေပါမယ်သာရုခေါ်ရန်စောင့်မျှော်နေကြတဲ့သာရုခေါ်ခွင့်ရမှကျွတ်လို့လွတ်လို့မြင့်မြတ်ထက်တန်းကြသောဘုံဘဝမှာစံပြောလူကြတဲ့သာရုမြော်အခွင့်ခေါ်နေကြတဲ့ဆွေတော်၈သောင်းမျိုးတော်ပေါင်းတွေကိုလည်းအမြတ်မေတ္တာပေးဝေပါမယ်ကိုယ်လုံးနှိမ့်ဆက်ရောက်သွားကြသောယေရှုရှင်မိခင်ဖခင်တို့ကိုလည်းအမြတ်ပေးဝေပါမယ်ယေရှုတော်ရှင်တောင်းတသာသနာပြုယေရှုဆရာတော်ဘုရားကြီးအရှင်ဥဒ္ဓမသာရာကိုလည်းအမြတ်မေတ္တာပေးဝေပါမယ်သာသနာပြုလုပ်ငန်းအရရက်ယခုလိုအောင်မြင်ပြီးမြောက်အောင်အဖက်ဖက်ကစောသင်္ကန်းကြောင့်စိပစ္စည်း၄ပါးတွေနဲ့ထောက်ပံ့လူဒန်းကြတဲ့ပစ္စည်း၄ပါးတရားဓမ္မတွေကကိုယ်လွန်သွားကြတဲ့တဘုံတဘွားကိုရောက်နေကြတဲ့ပစ္စည်း၄ပါးကုသိုလ်ရှင်များကိုလည်းအမြတ်ပေးဝေပါမယ်နေဇနဲ့တောင်တန်းဒေသယခုလိုချင်းပြည်နယ်ရဲ့မြို့တော်ကြီးဟာခါမြို့မှာဘုရားမြတ်စွာသာသနာတော်ကြီးအရှိခန့်တည်တံ့နိုင်စေရန်သာသနာပြုလုပ်ငန်းအရရက်တွေကိုဆောင်ရွက်သာသနာပြုရရှိခဲ့တဲ့သာသနာပြုကုသိုလ်တွေနဲ့ဆက်ဆက်သမျှပတ်သက်သမျှကျေးဇူးရှိသောကျေးဇူးတင်ထိုက်သောကျေးဇူးဆက်၍မကုန်နိုင်သည့်ကျေးဇူးရှင်တို့ရဲ့အပေါ်မှာလည်းဤကုသိုလ်တွေနဲ့ကျေးဇူးဆက်ပြီးတော့ကုသိုလ်အမြတ်တွေပေးဝေပါမယ်ယနေ့ဖျားငါးစု
ပူဇော်၍အန္တရာယ်ကင်းကားထာတော်များကိုရွတ်ဖတ်ပူဇော်လိုက်ရသည့်ကောင်းမှုကုသိုလ်အစုစုတွေကိုကြာရရမကြာကြပါစေမြင်ရရမမြင်ကြပါစေသိရရမသိကြပါစေသိမြင်ကြသည်၍ကုသိုလ်ကောင်းမှုအမြပေးဝေသောချင်းပြည်နယ်ဟာခါမြို့အိမ်မတော်ရသစ္စာအောင်မြေကုန်းသောစေတဝန်တော်ရစတင်တိုင်းနှင့်တရားဓမ္မရိပ်သာသာသနာမြေဝတ္တကမြေဤမြေမြတ်မှသင်တို့ကိုကျွန်ုပ်အမြမေတ္တာပေးဝေလိုက်ပါပြီအားလုံးဝမ်းမြောက်ဝမ်းသာရှိကြပါစေဝမ်းမြောက်ဝမ်းသာရှိ၍သာဓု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 တွေခေါ်ဆိုနိုင်ကြပါစေကုန်တော့တည်းအလုံးကြကြသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြကြသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြကြသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာ၍ကောင်းကျိုးလူရဆန္ဒခတ်သိမ်းပြေဝနိုင်ကြပါစေကကုသန္တောခောနာဂမနောကတ္တဘောဂောရမောမုနိမေတ္တိယောပင်စဗုဒ္ဓတေတိတိမေသင်တုသဗ္ဗဒါဣတိတံအနုဘာဝေနယခဒေဝမဟိဋ္ဌိကာသဗ္ဗေပိဒုက္ခိတာဟွန်တုမမမိဋ္ဌာသဟာယကာခကုသန္တောခကုသန္တာအမည်တော်ရသောမုနီရှင်တော်မြတ်စွာဘုရားကြီး၎င်းကောနာဂမနောကောနာဂမနာအမည်တော်ရသောမုနီရှင်တော်မြတ်စွာဘုရားကြီး၎င်းကတ္တဘောကတ္တပအမည်တော်ရသောမုနီရှင်တော်မြတ်စွာဘုရားကြီး၎င်းဂေါရမောဂေါရမအမည်တော်ရသောမုနီရှင်တော်မြတ်စွာဘုရားကြီး၎င်းမေတ္တိယောအရိမေတ္တိယအမည်တော်ရသောမုနီရှင်တော်မြတ်စွာဘုရားကြီး၎င်းဣတိဤသို့ပင်စငါးစုကုန်သောတေဗုဒ္ဓထုရှင်တော်မြတ်စွာဘုရားကြီးတို့သည်မေအမြတ်ကုန်၏ယုံကြည်စွာပြီးဖျားတပိတော်၏တိသေးဥကောင်းယေရနာမြတ်ရင်္ဂါ၌တပ္ပဒါနိယောညင်ပါဘေခမဆိုင်အချိန်တိုင်းကာလပတ်လုံးသင်တုစံပေရွှင်ပြုံးတရင်သုံးနေတော်မူကြပါစေကုန်သတည်းဣတိသံထိုငါးစုကုန်သောရှင်တော်မြတ်စွာဘုရားကြီးတို့၏အနုဘာဝိနာတကုတိဇောအနုဘောတော်ကြောင့်မဟိဋ္ဌိကကြီးမားသောတကုရှိကြကုန်သောသဗ္ဗေပိအလုံးစုံလည်းဖြစ်ကုန်သောယက္ခဘလူမင်းကြီးတို့သည်၎င်းဒေဝနမင်းကြီးတို့သည်၎င်းဒုက္ခိတကိုရောစိတ်မှာကျမ်းမာခြင်းချမ်းသာခြင်းရှိကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းမမမိတ်ဆွေမှန်ပြီးဖျားတပိတော်ဤမိတ္တာမိတ်ကောင်းဆွေကောင်းခင်မုန်းကောင်းတို့သည်၎င်းသဟာယကမေတ္တာသဝင်ချစ်ခင်အမြဲ
upon the head Pijagundi Hondu Pija Bazigon the Dalida Yereno Biro Kagutando Mahamudi Dada Gaya Nisrandi Baba Dada Yosani Sadalida Dani Dada Ayu Anodaro Karoduno Dharanato Ayun Dukam Balensano Kagudam Yaswabhayadi Adon Lize Ayam Yeno Mui Togagudam Yaswabhayai Kuroma Pido Yonji Rodudi Dasena Yuzana Ayaday on View Bibie Gomu Twajaro Mugoi Togagudam Yaswabhayai Adadodi Anelida Shiro Mui Atumashi Yado Mui Togagudam Yaswabhayadi Echonodu Akakadai Adashijin Kusinabia Chandajim Koa Chimajingo Puro Muwazi Dadi Kona Gamana Dambudo Deinda Hata Mahidino Dhamma Madina Dabida Diwa Dangan Dura Laye Mahidalisa Zanadan Daradotain Karodu no Kona Gum Yaswapayadi Atong Dunze Ayam Yeno Mui Tokona Gum Yaswapayai Adadodi Nedodong Shiro Mui Nabi Byamabi Nabyama Apongu Lagong Lubi Mi Bienai Lu Abondu Gulagong Tiaro Hudo Amiai Dura Bien Nede Yong Yero Muzei Tokona Gum Yaswapayadi Achonodu Akakadei Gusei Nabia Chanda Jingu Puro Muvasi Dadi Kadabo Nama Dambudo Damaraza Babinkaro Vidadi Hata Mugido Vidandhanta Ayugo Anubamo Damadamo Diwa Dada Anudaro Karodu no Mahadande Araujen Sa Zayandara Kadavam Yaswabhayadi Tiyamin Pido Mui Kuro Ayong Yeno Ayongu Puro Mui Adawnase Ayam Yeno Mui Anenadao Ada Shiro Mui Nai Shenzaya Upama Shiro Mamu Tudu Mashido Shipayaru Nenda Duro Mui Adu Mashi Pido Mui Tokadavam Yaswapayadi Achonodu Akakadei Momiado Yede Chandajim Ana Yoga Kenje Yan Abong Omi Jingu Puro Muwazi Dadi Atharada Hatubido Koramo Daja Wotano Tabinyu Tabati Logo Tabaloka Duka Pado Tambudo Tabadhamanam Bajihi Baja Wayudo Wiza Saranadambano Dotia Raujan Dadadu no Korama Yaswabhayadi Taki Wimindu Nide Mianu Jingu
တို့ဝါစီတော်မူ၏18တောင်အယံမြင့်တော်မူ၏ခတ်သိမ်းသောတရားတို့ကိုသိမြင်တော်မူ၏ဒုက္ခသိမ်းတို့မှန်ကူသပွဲဖြစ်တော်မူ၏ဒုက္ခသိမ်းတို့အားချမ်းသာခြင်းကိုပေးတော်မူ၏ခတ်သိမ်းသောတရားတို့ကိုကိုယ်တော်တိုင်သိမြင်တော်မူ၏ဘုံတော်6ပါးနေရှင်တော်မူ၏ဒါနသီလစသည်တို့၏အထောအထိတ်သို့ရောက်သောပါရမီရှိတော်မူ၏ဝိဇ္ဇာ3ပါးဝိဇ္ဇာ8ပါးစရဏ15ပါးနှင့်ပြည့်စုံတော်မူ၏ထိုဂေါရမမြတ်စွာဘုရားသည်အကျော်နှုတ်တို့အားစီးပွားချမ်းသာခြင်းအနာရောဂါခင်ခြင်းကိုပေးတော်မူပါစေတည်းအဘောတိတသသံဗုဒ္ဓအနေကတတကောတိယောသဗ္ဗလောကမဘိညာယသဗ္ဗတတ္တနုခံဘိနောအနာဂတိသသံဗုဒ္ဓောမေတ္တိယောဒေဝပူဇိတောမဟိတိကောမဟာဒေဝမဟာတန္တိကရောတုနောပရိနိဗ္ဗာန်ဆံဝင်တော်မူပြီးခုံသောသုံးလောကဒုဋ္ဌရှင်တော်မြတ်စွာဘုရားတို့သည်ဂတိအယမကမြာပြတော်မူကုန်၏ခန္ဓာစသောခတ်သိမ်းသောလောကကိုထူသောဉာဏ်ဖြင့်သိမြင်တော်မူကြကုန်လျက်ခတ်သိမ်းသောတတ္တဝါတို့ကိုအစဉ်သနာတော်မူကုန်၏မေတ္တရာမြတ်စွာဘုရားရှင်သည်နောက်အခါ၌သစ္စာ၄ပါးကိုကိုယ်တော်တိုင်သိသဖြင့်ပွင့်တော်မူလာလက်တံနတ်မြမာတို့ပူဇော်သက္ကာရပြုတော်မူအပ်၏ကြီးမြတ်သောတကူအာနုဘောရှိတော်မူ၏သမုဒိနဥပပတ္တိနတ်တို့ထက်မြတ်သောဝိသုဒ္ဓိနတ်လည်းဖြစ်တော်မူ၏ထိုပွင့်တော်မူလာလက်တံသောမေတ္တရာမြတ်စွာဘုရားသည်အကျော်နှုတ်တို့အားမောမြတ်သောငြိမ်သက်ချမ်းသာခြင်းကိုပြုတော်မူပါစေတည်းယခုရဖတ်ပူဇော်အပ်သောဘုရားငါးစုအန္တရာယ်ကင်းဂါထာတော်များကိုရဖတ်ပူဇော်ရတဲ့ဓမ္မဒါနကုသိုလ်နာယူကြည်ညိုကြရတဲ့ဓမ္မသဝနာကုသိုလ်ဤကောင်းမှုကုသိုလ်အရရတွေကိုကိုယ်ဆောင်နှမအစာပြု၍ကျောင်းဆောင်နှမအစာပြု၍အိမ်ဆောင်နှမအစာပြု၍ရုံးဆောင်နှမအစာပြု၍မိမိတို့တော်လျာနေထိုင်ရာအလုပ်လုပ်ရာတာဝန်ထမ်းဆောင်ရာနေရဌာနအသီးသီးလိုက်ပါဆောင်ရှောက်ကူညီကြကုန်သောမြဲအပ်မမြဲအပ်ကြာအပ်မကြာအပ်သောပုဂ္ဂိုလ်တ attva အနန္တမှန်သမျှတို့ကိုအမြတ်မေတ္တာပေးဝေပါမယ်ဘဝဇက်ပဋ္ဌာန်းဇက်ကံဇက်ဉာဏ်ဇက်အကြောင်းကျိုးဇက်တိုက်ဆက်ရှိသောဘဝဟောင်းကဆွေမျိုးများကိုလည်းအမြတ်မေတ္တာပေးဝေပါမယ်သာရုခေါ်ရန်ဆောင်းမျိုးနေကြတဲ့သာရုခေါ်ခွင့်ရမှကျွတ်လို့လွတ်လို့မြင့်မြတ်ထက်တန်းကြသောဘုံဘဝမှာစံပြောလူကြတဲ့သာရုမြောအခွင့်ခေါ်နေကြတဲ့ဆွေတော်8000မျိုးတော်ပေါင်းတွေကိုလည်းအမြတ်မေတ္တာပေးဝေပါမယ်ကိုယ်လုံးနှိစ္စရောက်သွားကြသောယေရှုရှင်မိခင်ဖခင်တို့ကိုလည်းအမြတ်ပေးဝေပါမယ်
Jesu Roshin Taunan Dadana View Jesu Siaro Piaji Shin Udama Daragule Amia Mieta Biwi me Dadana View Lunga Yaya Yakulo Aumien Bimia O A Pepega Sonding Hanjong Si Pisi Livarine Tauban Ludan Jade Pisi Liva de Garagamaruega Coelon Dojare Tabum de Boagu Yauni Jare Pisi Liva Kudu Shimiagule Amia Biwi me Nezanet Taunandida Yakulo Chimpine Muroji Haka Muma Pura Meswata Naroji Shikan Dida Nizia Tadana Bu Longa Ayayadwigo Song Yet Tadana Bu Yashigere Tadana Bu Kudurine Sasadamia Padadamia Jesu Shido, Jesu Tentaido, Jesu Sayu Mago 90, Jesu Shenuye, Abo Male, Ikudurine, Jesu Sabiro, Kudu Amiari Piwi Pame. Yene Pianazu. Puzo Yui Andre Genga Taro Miago Yupa Puzo Layadi Kaumu Gudo Susurigo Jaya Yama Jajabazi Mia Yama Mijabazi Tia Yama Tijabazi Timi Jadi Yui Kudo Kaumu Mia Piwido Chembine Hakamiu Imedoya Desa Aumi Gondo Sidawan Doya Sadindaine Diarama Yeta Tadanami Wataka Mi Imi Miama Tenugu Chano Amia Mieta Biwi Like Pabi Alo Wamia Wanda Shijabazi Wamia Wanda Shiwe Tadu Daruri Kosu Naija Bazi Kondo Dadi Alon Jaja Damia Amia Yuro Muja Bagolo Tadu Alon Jaja Damia Amia Yuro Muja Bagolo Tadu Alon Jaja Damia Amia Yudo Muja Bagulo Tadu Alon Kusignapia Gemma Chanda Yui Gong Yu Luya Sanda Kate Piwa Naija Pasi Kagudando Kona Gamano Kadabo Goremo Muni Medio Bensa Buddha De Thidi Mithindu Dabada Idida Anubhawina Yaka Dewa Mahidika Tabebi Dukhida Hondu Mama Medha Dahayaka Kagudanda Amiro Yado Muni Shindo Myaswa Payaji Lagao Kona Gamana Amiro Yado Muni Shindo Myaswa Payaji Lagao Kadaba Amiro Yado Muni Shindo Myaswa Payaji Lagao Gorema Amiro Yado Muni Shindo Myaswa Payaji Lagao Medio Ari Media Amiro Yado
မုန်နီရှင်တော်မြတ်စွာဘုရားကြီး၎င်းဣတိဤသို့ပင်စာငါးစုကုန်သောတေဗုဒ္ဓထိုရှင်တော်မြတ်စွာဘုရားကြီးတို့သည်မေအမြတ်ကုန်၏ယုံကြည်စွာပြီးဘုရားတပည့်တော်၏တည်သေးဥကောင်းရတနာမြတ်ရင်္ဂါ၌တပ္ပဒာနိယောညင်ပါဘေခမဆိုင်အချိန်တိုင်းကာလပတ်လုံးသင်တုစံပေရွှင်ပြုံးတရင်သုံးနေတော်မူကြပါစေကုန်သတည်းဣတိသံထိုငါးစုကုန်သောရှင်တော်မြတ်စွာဘုရားကြီးတို့၏အနုဘာဝိနာတကုတိဇောအနုဘောတော်ကြောင့်မဟိတိကကြီးမားသောတကုရှိကြကုန်သောတပိပိအလုံးစုံလည်းဖြစ်ကုန်သောယက္ခဘလူမင်းကြီးတို့သည်၎င်းဒေဝနမင်းကြီးတို့သည်၎င်းဒုက္ခိတကိုရောစိတ်မှာကျမ်းမာခြင်းချမ်းသာခြင်းရှိကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းမမမိတ်ဆွေမှန်ပြီးဖရာတပည့်တော်ဤမိတ္တာမိတ်ကောင်းဆွေကောင်းခင်ပွန်းကောင်းတို့သည်၎င်းတဟာယကမေတ္တာသဝင်ချစ်ခင်အမြဲအဖို့တဟဲဖြစ်ကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းတာလီသယရဏုဘိရောကာကုသံတော်မဟာမုနိတသဂာယနေစရန္တိဘဝဒွါဒတယောဇနေသတ္တလိသသဟတာနိတတအာယုအနုဒရောကရောတုနောတရဏထောအာယုံဒုက္ခံပလင်စနောကာကုသမြတ်စွာဘုရားသည်အတောင်40အယံမြင့်တော်မူ၏ထိုကာကုသမြတ်စွာဘုရား၏ကိုယ်တော်မှာဖြစ်သောရောင်ကြီးတော်တို့သည်12ယူဇနာအယက်တိုင်အောင်ပြူပြည့်ပြည့်ကိုမြူထွက်ကြွတော်မူကုန်၏ထိုကာကုသမြတ်စွာဘုရား၏အသက်တော်သည်အနှစ်4000ရှိတော်မူ၏အတုမရှိမြတ်တော်မူ၏ထိုကာကုသမြတ်စွာဘုရားသည်အကျော်နှုတ်တို့အားအခါခတ်သိအသက်ရှိခြင်းကိုစိတ်နှပြချမ်းသာခြင်းခွန်အားကြီးမားခြင်းကိုပြုတော်မူပါစေတည်းကောနာဂမနာသံဗုဒ္ဓောဒိဋ္ဌဟထမဟိတိနောဓမ္မမတေနာတပိဒဒေဝသံဃံသုရာလယေမဟိတလိသဇနာတံသရတုထိန်ကရောတုနောကောနာဂုံမြတ်စွာဘုရားသည်အတောင်30အယံမြင့်တော်မူ၏ထိုကောနာဂုံမြတ်စွာဘုရား၏အသက်တော်သည်အနှစ်3000ရှိတော်မူ၏နတ်ပြည်မြမပြည်နတ်မြမအပေါင်းကို၎င်းလူပြည်မြေအပြင်၌လူအပေါင်းတို့ကို၎င်းတရားတော်ဟူသောအမြိုက်သုဒ္ဓဖြင့်နှစ်သိမ့်ရောင်ရဲတော်မူစေ၏ထိုကောနာဂုံမြတ်စွာဘုရားသည်အကျော်နှုတ်တို့အားအခါခတ်သိကိုစိတ်နှပြချမ်းသာခြင်းကိုပြုတော်မူပါစေတည်းကတဘောနာမတံဗုဒ္ဓောဓမ္မရာဇာပပင်ကရောဝိသတိဟထမုတ်ဝိတောဝိသန္တဟတအာယုကော
Anubamo Damadamo Diwa Dada Anodaro Karoduno Mahadande Araujin Sa Zayandara Kadavam Yaswabiyadi Tiyamin Pidomui Kuro Ayong Yeno Ayongu Puromui Adaunase Ayamino Mui Anetadao Ade Shiromui Naishanzia Upama Shiromamu Tudu Mashido Shipayaru Nina Duromui Adumashi Pidomui Tokadavam Yaswapayadi Ajonodu Akakade Momiado Yede Chandajim Ana Yoga King Yan Abong Omi Jingu Puro Muwazi Dadi Atarada Hatubido Koremo Daja Wodano Tabinu Tabati Logo Tabaloka Duka Pado Tambudo Dabadhamana Bajihi Baja Wayudo Wiza Sarana Dambano Dotia Rauchan Tadaduno Kodama Myaswabhyadi Taki Wimindu Nide Myanu Jingu Do Waziro Mui Tasashidon Ayam Yendo Mui Kadaindo Diarugu Timino Mui Tu Kadaindo Mangu the Pue Pido Mui Tu Kadaindo Achanda Jingu Piro Mui Kadaindo Diarugu Kurorain Timino Mui Bono Chauba Nation Mui Dana Tila Sadirui Ato Ataido Yaudo Paramishiro Mui Wiza Doma Wiza Shiba Srana Dasangava Ne Bizono Mui Togora Mamia Swapyadi Jonodua Si Wachandaji Anayoga Kijingu Piro Muwazi Dati Abadida Sadambuddha Aniga Dadako Diyo Tabaloka Mavinya Yandaba Dada Nukambino Anagadi Sadambuddho Midiyo Diwa Buzido Mahadigo Mahadiwo Mahadande Karoduno Pariniva Samweno Mubi Kondo Tongloga Dota Shindo Myaswabhyaru Di Kadi Ayamaga Mya Vyaro Mugo I Khanda Sado Kadindo Logago Tudo Nyampien Dimino Mujago Leye Kadindo Dadawaru Asendanaro Mugo I Media Myaswabhya Shindi Nau Akhanai Tissa Livago Kororain Didapien Pueno Mula Ladam Nabyamaru Buzo Dakara Puro Muai Chimiado Dagu Anuo Shiro Mui Damudina Ubapadina Dute Miado Withoudi Nale Pido Mui To Pueno Mula Ladando Media Myaswabhyadi Chonodua Momiado Nyede Chanda Jingu Puro Muwazi Dadi Yakujupa Puzo Ado Pia Nazu Andregen
ကာထာရောများကိုရွတ်ဖတ်ပူဇော်ရတဲ့ဓမ္မဒါနာကုသိုလ်နာယူကြည်ညိုကြရတဲ့ဓမ္မသဝနာကုသိုလ်ဤကောင်းမှုကုသိုလ်အရရက်တွေကိုကိုယ်ဆောင်နှမအစာပြု၍ကျောင်းဆောင်နှမအစာပြု၍အိမ်ဆောင်နှမအစာပြု၍ရုံးဆောင်နှမအစာပြု၍မိမိတို့တော်လျာနေထိုင်ရာအလုပ်လုပ်ရာတာဝန်ထမ်းဆောင်ရာနေရဌာနအသီးသီးလိုက်ပါဆောင်ရှောက်ကူညီကြကုန်သောမြင်အပ်မမြင်အပ်ကြားအပ်မကြားအပ်သောပုဂ္ဂိုလ်တ attva အနန္တမှန်သမျှတို့ကိုအမြတ်မေတ္တာပေးဝေပါမယ်ဘဝဇက်ပဋ္ဌာန်းဇက်ကံဇက်ဉာဏ်ဇက်အကြောင်းကျိုးဇက်တိုက်ဆက်ရှိသောဘဝဟောင်းကဆွေမျိုးများကိုလည်းအမြတ်မေတ္တာပေးဝေပါမယ်သာရုခေါ်ရန်ဆောင်းမျောနေကြတဲ့သာရုခေါ်ခွင့်ရမှကျွတ်လို့လွတ်လို့မြင့်မြတ်ထက်တန်းကြသောဘုံဘဝမှာစံပြောလူကြတဲ့သာရုမျောအခွင့်ခေါ်နေကြတဲ့ဆွေတော်၈သောင်းမျိုးတော်ပေါင်းတွေကိုလည်းအမြတ်မေတ္တာပေးဝေပါမယ်ကိုယ်လုံးနှိမ့်ဆက်ရောက်သွားကြသောကျေးဇူးရှင်မိခင်ဖခင်တို့ကိုလည်းအမြတ်ပေးဝေပါမယ်ကျေးဇူးတော်ရှင်တောင်းတသာသနာပြုယေရှုဆရာတော်ဘုရားကြီးအရှင်ဥဒ္ဓမသာရာကိုလည်းအမြတ်မေတ္တာပေးဝေပါမယ်သာသနာပြုလုပ်ငန်းအရရက်ယခုလိုအောင်မြင်ပြီးမြောက်အောင်အဖက်ဖက်ကသွန်သင်္ကန်းကြောင့်စေပစ္စည်းလေးပါးတွေနဲ့ထောက်ပံ့လူဒန်းကြတဲ့ပစ္စည်းလေးပါးဒကာဒကမာတွေကကွယ်လွန်သွားကြတဲ့တဘုံတဘွားကိုရောက်နေကြတဲ့ပစ္စည်းလေးပါးကုသိုလ်ရှင်များကိုလည်းအမြတ်ပေးဝေပါမယ်နေဇနဲ့တောင်တန်းဒေသယခုလိုချင်းပြည်နယ်ရဲ့မြို့တော်ကြီးဟာခါမြို့မှာဘုရားမြတ်စွာသာသနာတော်ကြီးအရှိခန့်တည်တဲ့နိုင်စီရန်သာသနာပြုလုပ်ငန်းအရရက်တွေကိုဆောင်ရွက်သာသနာပြုရရှိခဲ့တဲ့သာသနာပြုကုသိုလ်တွေနဲ့ဆက်ဆက်သမျှပတ်သက်သမျှကျေးဇူးရှိသောကျေးဇူးတင်ထိုက်သောကျေးဇူးဆက်၍မကုန်နိုင်သည့်ကျေးဇူးရှင်တို့ရဲ့အပေါ်မှာလည်းဤကုသိုလ်တွေနဲ့ကျေးဇူးဆက်ပြီးတော့ကုသိုလ်အမြတ်တွေပေးဝေပါမယ်ယနေ့ဖျားငါးစုပူဇော်၍အန္တရာယ်ကင်းကားထာတော်များကိုရွတ်ဖတ်ပူဇော်လိုက်ရသည့်ကောင်းမှုကုသိုလ်အစုစုတွေကိုကြာရရမကြာကြပါစေမြင်ရရမမြင်ကြပါစေသိရရမသိကြပါစေသိမြင်ကြသည်၍ကုသိုလ်ကောင်းမှုအမြတ်ပေးဝေသောချင်းပြည်နယ်ဟာခါမြို့အိမ်မတော်ရသစ္စာအောင်မြေကုန်းသောစေတဝန်တော်ရစတင်တိုင်းနှင့်တရားဓမ္မရိပ်သာသာသနာမြေဝတ္တကမြေဤမြေမြတ်မှသင်တို့ကိုကျွန်ုပ်အမြတ်မေတ္တာပေးဝေလိုက်ပါပြီအားလုံးဝမ်းမြောက်ဝမ်းသာရှိကြပါစေဝမ်းမြောက်ဝမ်းသာရှိ၍သာဓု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 တွေခေါ်ဆိုနိုင်ကြပါစေကုန်တော့တည်းအလုံးကြကြသမျှအမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြကြသမျှအမြတ်
ယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြကြသမျှအမြအမြအမြယူတော်မူကြပါကုန်လော